မက္ကဆီကိုနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတထောင်ကျော်အထိတိုးလာခဲ့သလိုသေဆုံးသူဦးရေဟာလည်းတိတိတသားမြင့်တက်လာခဲ့တာကြောင့်ကျန်းမာရေးဆိုင်ရာအရေးပေါ်အခြေအနေကြေညာထားကရောဂါထိန်းချုပ်ရေးအတွက်ပုံမှန်တင်းကျပ်တဲ့စည်းမျဉ်းတွေကိုလည်းထုတ်ပြန်ခဲ့ပါတယ်။မက္ကဆီကိုနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ1100နီးပါးရှိလာကြောင်းနဲ့သေဆုံးသူ28ဦးအထိရှိလာကြောင်းကျန်းမာရေးအရာရှိတွေကအတည်ပြုခဲ့ပါတယ်။ဒါ့အပြင်ဗိုင်းရပ်စ်ပိုးကိုထိန်းချုပ်နိုင်ခြင်းမရှိပါကကျန်းမာရေးဆောင်ရှောက်မှုအပိုင်းမှာနိုင်နှင်းမှုမရှိတော့တဲ့အခြေအနေတွေဖြစ်လာနိုင်တယ်လို့လည်းထပ်လောင်းသတိပေးခဲ့ပါတယ်။အစိုးရကထုတ်ပြန်ခဲ့တဲ့ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးညွှန်ကြားချက်အသစ်တွေမှာလူ90အထိစုဝေးနိုင်တဲ့အရေးအတွက်ကိုရှော့ချမှုနဲ့မလို့အပဲသွာလာလှုပ်ရှားမှုတွေမလုပ်ဖို့ညွှန်ကြားချက်တွေကိုတက်တန်းတိုးတာတွေလည်းပါဝင်တယ်လို့သိရပါဗျ။အသက်60ကျော်အရွယ်တွေ၊သွေးရုံးနဲ့ဆီးချိုရောဂါရှိသူတွေ၊ကိုဝင်ဆောင်တွေကိုသူတို့ရဲ့အလုပ်တောင်ရဲ့အရေးကြီးခြင်းရှိမရှိထည့်သွင်းစဉ်းစားမှာမဟုတ်ဘဲညွှန်ကြားချက်အတိုင်းတင်းတင်းကြပ်ကြပ်လိုက်နာစေမှာဖြစ်တယ်လို့ဒုတိယကျန်းမာရေးဝန်ကြီးဟူโกလိုပက်စ်ဂါဒဲကပြောပါဗျ။မက္ကဆီကိုနိုင်ငံဟာကမ္ဘာပေါ်မှာအဝလွန်ယောဂနဲ့ဆီးချိုယောဂဖြစ်ပွားမှုအများဆုံးနိုင်ငံတွေထဲမှာပါဝင်နေတာလည်းဖြစ်ပါတယ်။နိုင်ငံသားဝင်ကြီးမာဆယ်လိုအပရာကအရေးပေါ်အခြေအနေကြေညာခဲ့ပြီးအဲ့ဒီကြေညာချက်ဟာဧပြီ30ရက်နေ့အထိတည်ရောက်မှုရှိမှာဖြစ်ကြောင်းနဲ့ညွှန်ကြားချက်တွေကိုမလိုက်နာတဲ့ပြည်သူတွေနဲ့ကုမ္ပဏီတွေဟာဥပဒေအရအပြစ်ပေးခံရမှာဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့လည်းမက္ကဆီကိုအစိုးရဟာလက်ရှိကြာဆင်းနေတဲ့နိုင်ငံစီးပွားရေးအပေါ်ပုံမှန်ကြီးမားတဲ့ရိုက်ခတ်မှုတွေရှိလာမှာကိုစိုးရိမ်မှုကြောင့်ဒေတာရင်းကတခြားနိုင်ငံတွေလိုအဝင်အထွက်ပိတ်ပင်ကန့်သတ်တာနဲ့အလွန်တင်းကျပ်တဲ့ဗိုင်းရပ်စ်ပိုးထိန်းချုပ်ရေးအစီအမံတွေကိုလှုံ့ဆော်ခြင်းမရှိသေးဘူးလို့သိရပါဗျ။